အားလုံးပဲမင်္ဂလာပါအမမမြန်မာမှာပြန်လည်ကြိုဆိုပါရစေဒီနေ့ဗီဒီယိုမှာတော့ YouTube ကနေအခုလို monetization အောင်ပြီးပတ်စံစားရဖို့အတွက် Google AdSense account ဖွင့်နေအပြင် monetize ရှောက်နေအစင်းစင်းကိုပါပြောပြပေးသွားမှာဖြစ်ပါတယ်ဒီဗီဒီယိုရဲ့အဆုံးမှာလည်း monetization အောင်ပြီး၄ရက်အတွင်း YouTube ကငွေဘယ်လောက်ဝင်လဲဆိုတာပြောပြပေးထားတာမို့လို့ဗီဒီယိုလေးကိုအဆုံးထိကြည့်ပေးပါဦးခင်ဗျာYouTube မှာ monetization စရှောက်ဖို့အတွက်သူ့ရဲ့သတ်မှတ်ချက်၄ခုကိုအရင်ပြည့်မီအောင်လုပ်ရပါတယ်ပထမဆုံးသတ်မှတ်ချက်ကတော့ကိုယ့်ရဲ့ YouTube channel မှာ subscriber 1000ရှိရပါမယ်ဒုတိယတစ်ခုကတော့ကြည့်ရှုတဲ့နာရီပေါင်း4000ရှိရပါမယ်ဒီနာရီ4000ဆိုတာကကိုယ့်ရဲ့ဗီဒီယိုအားလုံးမှာကြည့်ရှုသူအားလုံးရဲ့ဝင်ကြည့်တဲ့မိနစ်တွေကိုပေါင်းတာဖြစ်ပါတယ်တတိယတစ်ခုကတော့ two step verification ပါဒီ two step verification ကကိုယ့်ရဲ့ဖုန်းနံပါတ်ကိုရိုက်ထည့်ပြီး confirm လုပ်ရမှာပဲနောက်ဆုံးသတ်မှတ်ချက်ကတော့ကိုယ့်ရဲ့ channel က YouTube ရဲ့ community strike ကိုမညှိတဲ့ channel ဖြစ်ရပါမယ်တကယ်လို့ကိုယ့်စီမှာ community strike ညှိထားတဲ့ဗီဒီယိုရှိခဲ့တယ်ဆိုရင်အဲ့ဒီဗီဒီယိုကိုဖြတ်တာပြန်ပြီး edit လုပ်ပြင်တာတွေလုပ်ရမှာဖြစ်ပါတယ်အခုလို၄ခုလုံးပြည့်စုံနေပြီဆိုရင်တော့အောက်က apply now ကိုနှိပ်ပြီး monetization စရှောက်လို့ရပါပြီ channel monetization စရှောက်ဖို့အတွက်အဆင့်၃ဆင့်ရှိပါတယ်ပထမဆုံးအဆင့်ကတော့ stack ခလုတ်ကိုနှိပ်ပြီး YouTube Partner Program ရဲ့စီမင်းစည်းကမ်းတွေကိုနားလည်ကြောင်း accept လုပ်ပေးအောင်ပါပဲအခုလိုပထမအဆင့်အောင်မြင်သွားပြီဆိုရင်ဒီ step 1 ဘေးနားမှာ done ဆိုပြီးအစိမ်းအောင်လေးနဲ့ပြနေပါလိမ့်မယ် step 2 ကတော့ YouTube ကပတ်စံထုတ်ဖို့အတွက် Google AdSense account နဲ့ချိန်ရမှာဖြစ်ပါတယ်ဒါကြောင့် Google AdSense account ဖွင့်ဖို့ဒီ step ကိုနှိပ်ပေးပါဒါဆိုရင်ကို့မှာ Google AdSense account ရှိလားမရှိလားမေးပါတယ်ရှိတယ်ဆိုရင် yes I have ကိုရွေးလို့ရပါတယ်မရှိဘူးဆိုရင်တော့ကျွန်တော်လို no I don't have ကိုရွေးပါရွေးပြီးတော့ရင် continuous ကိုနှိပ်ပေးပါဒါဆိုရင် Google AdSense မှာကိုယ့်ရဲ့ Gmail နဲ့ sign in ဝင်ပေးရပါမယ်ဒီ sign in ဝင်တဲ့ Gmail ကကိုယ့်ရဲ့ YouTube ဖွင့်ထားတဲ့ Gmail နဲ့ sign in ဝင်ပေးရမှာဖြစ်ပါတယ်sign in ဝင်လိုက်တာနဲ့ Google AdSense မှာ account ဖွင့်ဖို့ sign up form ပေါ်လာပါလိမ့်မယ်your website ရဲ့အောက်မှာလည်းကိုယ့်ရဲ့ YouTube channel link ကတခါတည်းဖြည့်ပြီးသားဖြစ်ပါတယ်အောက်က get more မှာတော့ Google AdSense ရဲ့အကြံပြုချက်တွေကိုရကြရင် yes ကိုရွေးပြီးတော့မလိုဘူးဆိုရင် no ကိုရွေးပါအောက်က select your country မှာ YouTube ကမြန်မာနိုင်ငံကို monetize မပေးသေးတဲ့အတွက်မြန်မာတော့ရွေးလို့မရပါဘူးကိုယ့်ရဲ့ညီကိုမောင်နှမမိတ်ဆွေရှိတဲ့နိုင်ငံဒါမှမဟုတ်ကိုယ့်ကို service ပေးတဲ့သူရဲ့နိုင်ငံကိုရွေးပေးရမှာဖြစ်ပါတယ်ကို့မှာနိုင်ငံခြားအသိမရှိဘူးဆိုရင်လည်းမြန်မာနိုင်ငံအတွက် Google AdSense service လုပ်ပေးတဲ့သူတွေအများကြီးရှိနေပါပြီအဲ့ဒါကြောင့်သူတို့စီကတဆင်ကိုကမြန်မာနိုင်ငံကနေပတ်စံပြန်ထုတ်လို့ရပါတယ်ကျွန်တော်ကတော့ဒီမှာစာလုံးအသိရှိလို့စင်ကာပူကိုရွေးထားပါတယ်နိုင်ငံရွေးပြီးသွားရင်အောက်မှာ yes ဘေးကအကွက်လေးမှာအမှန်ချစ်ပြီး create account နှိပ်ပေးပါနောက်တစ်မျက်နှာမှာတော့ကိုယ့်ကို service ပေးတဲ့သူဒါမှမဟုတ်ကိုယ့်ရဲ့အသိရဲ့ information ကိုဖြည့်ပေးရမှာဖြစ်ပါတယ်အပေါ်ဆုံးက account type မှာတော့ individual ကိုပဲရွေးပေးပါအောက်က name and address ဖြည့်ရမယ့်နေရာမှာနာမည်နဲ့လိပ်စာတွေကိုကိုယ့်ရဲ့အသိဒါမှမဟုတ်ကိုယ့်ကို service ပေးတဲ့သူရဲ့အမည်နဲ့လိပ်စာကိုဖြည့်ပေးရမှာဖြစ်ပါတယ်အောက်ဆုံးကဖုန်းနံပါတ်ကတော့သူ့ရဲ့ဖုန်းနံပါတ်ကိုဖြည့်လဲရသလိုမဖြည့်ပေးလဲရပါတယ်အခုလိုဖြည့်ပြီးသွားရင် submit ကိုနှိပ်ပေးပါဒီနေရာမှာအခုလိုမျိုး address ရွေးခိုင်းနေဆိုရင်တော့အောက်က verify address ကိုရွေးပြီး next ကိုနှိပ်ပေးပါဒါဆိုရင်အခုလိုပေါ်လာမှာဖြစ်ပြီးတော့လိပ်စာမှန်မှန်ကိုတေချာပြန်စစ်ပြီး submit နှိပ်ပေးပါအခုလို YouTube ကိုပြန်သွားခိုင်းပြီဆိုရင်တော့ Google AdSense account ဖွင့်လို့ပြီးသွားပါပြီredirect ကိုနှိပ်လိုက်ရင် YouTube ရဲ့ channel monetization နဲ့ပြန်ရောက်သွားမှာဖြစ်ပါတယ်။ Google AdSense account ဖွင့်ပြီးသွားပြီမို့ Google AdSense က YouTube နဲ့ချိန်နေတော့မှအခုလို in progress ဆိုပြီးပြပါတယ်။ဒီ progress လုပ်ငန်းစဉ်ကအများဆုံး24နာရီကြာတတ်ပါတယ်။24နာရီတွင် Google AdSense က YouTube နဲ့ချိန်ပြီးသွားပြီဆိုရင်တော့အခုလို step 2 ဘေးနားမှာ done ဆိုတာလေးပေါ်လာပါပြီ။ step 2အောင်မြင်သွားတာနဲ့နောက်ဆုံးအဆင့် step 3ကကျွန်တော်တို့ဘာမှလုပ်စရာမလိုပဲသူ့လို in progress လုပ်မှာဖြစ်ပါတယ်ဒီ step 3အဆင့်မှာတော့ YouTube ကကျွန်တော်တို့ရဲ့ channel ကို monetization ပေးမှလားမပေးဘူးလားဆိုတာရင်တမမနဲ့စောင့်ကြည့်ရမယ့်အဆင့်ဖြစ်ပါတယ်ဒီMMO မြန်မာ channel ကို29ရက်8လ2021ရက်နေ့မှာ YouTube က review စလုပ်ပါတယ်30ရက်8လ2021ည7:00နာရီကျော်မှာတော့ YouTube က monetization အောင်မြင်ကြောင်းအခုလိုစာပို့လာပါတယ်အဲ့ဒါကြောင့်ဒီ MMO မြန်မာ channel မှာ YouTube က review လုပ်တာ1ရက်ကျော်2ရက်နီးပါးလောက်ပဲကြာပါတယ်အခုလို monetization အောင်သွားလို့ကျွန်တော်တို့ channel လေးကိုပြန်ဝင်ကြည့်တဲ့အခါ
အပေါ်ဆုံးမှာအပြာရောင်ဘာတန်းလေးနဲ့ congratulation နဲ့စပြီးတော့ကျွန်တော်တို့ရဲ့ဗီဒီယိုတွေကို monetize လုပ်ဖို့အတွက်ပြောပါလိမ့်မယ်။အဲ့ဒါကြောင့်ဗီဒီယိုတွေမှာ monetization on ဖို့အတွက် monetize ဗီဒီယိုကိုနှိပ်ပေးပါ။အဲ့ဒါနှိပ်လိုက်လို့အခုလို box ကျလာတာနဲ့ဒီနေရာမှာ monetize all video now ကိုရွေးပေးပါ။အောက်က types of app မှာတော့ကိုယ့်ရဲ့ဗီဒီယိုတွေထဲမှာဘယ်ကြော်ညာမျိုးစားတွေထည့်မယ်ဆိုတာရွေးပေးရမှာဖြစ်ပါတယ်။အားလုံးထည့်မယ်ဆိုရင်တော့အကုန်လုံးကိုရွေးပြီးအခုလိုအမှန်ကျစ်ထားလိုက်ရပါတယ်။ကျွန်တော် channel ကြည့်ရှုသူတွေကို skip နှိပ်ပြီးတော့ကြော်လို့မရတဲ့ကြော်ညာတွေကိုမပြချင်ပါဘူး။အဲ့ဒါကြောင့်ဒီ next skip event မှာတော့အမှန်ကျစ်ဖြုတ်လိုက်ပါမယ်။ကြော်ညာမျိုးစားလဲရွေးပြီးပြီဆိုရင်တော့ apply preference ကိုနှိပ်ပေးပါ။ဒါဆိုရင် content ထဲမှာအခုလို monetization tab လေးပါလာပါပြီ။အခုဆိုရင်အဲ့ဒီ monetization အောက်မှာရှိတဲ့ dollar sign ဘေးနားမှာ off ဖြစ်နေပါတယ်။အဲ့ဒီ off လေးကိုနှိပ်ပြီး on ထားလိုက်တဲ့အခါ dollar sign လေးကအစိမ်းရောင်လေးပြသွားပါလိမ့်မယ်။အခုလို on ထားပြီး dollar sign လေးအစိမ်းရောင်လေးဖြစ်မှအဲ့ဒီဗီဒီယိုကနေတစ်ဆင့်ကျွန်တော်တို့ပတ်စံနေရမှာဖြစ်ပါတယ်။ off ထားတယ်ဆိုရင်အဲ့ဒီဗီဒီယိုကနေပတ်စံရမှာမဟုတ်ပါဘူး။အဲ့ဒါကြောင့်ဗီဒီယိုတစ်ခုချင်းစီမှာ dollar sign လေးက on ဖြစ်နေပါစေ။အခုလိုဗီဒီယိုတိုင်းမှာ monetization on ပြီးသွားရင်တော့နေ့တိုင်းမှာရနေမဲ့ကိုယ့်ရဲ့ဝင်ငွေကို analytics မှာတွက်ကြည့်အောင်ပါပဲ။ဒါကတော့ monetization on ကစား31ရက်နေ့အခြေအနေပါ YouTube analytics မှာ data ပြတာကအမြဲတမ်း2ရက်နောက်ကျတတ်ပါတယ်။အဲ့ဒါကြောင့်ဒီပတ်စံပြတဲ့နေရာမှာတော့အဝင်မပြသေးပါဘူး။3ရက်လောက်စောင့်ပြီးရင်ရှင်း2ရက်ကရခဲ့တဲ့ YouTube ကဒေါ်လာကိုဒီနေရာမှာပြပေးပါလိမ့်မယ်။အခုဒီမှာပြနေတာကတော့ဒီ MMO မြန်မာ channel ရဲ့ monetization ဆောက်အောင်နဲ့8လပိုင်း30ရက်နေ့ကနေ9လပိုင်း3ရက်နေ့အထိဝင်ငွေဖြစ်ပါတယ်။ဘယ်နေ့မှာဒေါ်လာဘယ်လောက်ဝင်လဲဆိုတာဒီအောက်က graph မှာကြည့်လို့ရပါတယ်။ဒီမှာဆိုရင် monetization ဆောက်အောင်နဲ့30ရက်နေ့မှာ 0.99 ဒေါ်လာဝင်ပါတယ်။31ရက်နေ့မှာတော့ 6.35 ဒေါ်လာဖြစ်သွားပါပြီ။9လပိုင်း1ရက်နေ့မှာတော့ 7.78 ဒေါ်လာဝင်ပါတယ်။လက်ရှိမှာပတ်စံအများဆုံး 17.35 ဒေါ်လာကတော့2ရက်နေ့မှာရထားပါတယ်။ Grad ရဲ့နောက်ဆုံး3ရက်နေ့မှာတော့ 9.65 ဒေါ်လာရထားပြီး9လပိုင်း4ရက်နေ့အတွက်ကတော့ processing လုပ်နေတော့မှာအဲ့ဒါကြောင့် monetization အောင်ပြီး9ရက်အတွင်းမှာ36ဒေါ်လာကျော်ရပါတယ်။ဒါကကျွန်တော်တင်ပေးနေကြ online ကပတ်စံရတဲ့ application တွေနဲ့ website တွေမှာ9ရက်အတွင်းမရနိုင်တဲ့ပတ်စံပါ။အခုထက်ပိုပြီးကြီးစုသူများရင်အခုထက်ပိုပြီးလဲရအောင်မှာမို့လို့အိမ်ကနေပြီးဒေါ်လာရှာခြင်းနဲ့ညီကိုမောင်နှမတွေအတွက် YouTube ကတော့ပတ်စံရနိုင်တဲ့ငွေတွင်းကြီးပါဒီ YouTube ငွေတွင်းကြီးကနေပတ်စံစားနိုင်ဖို့အတွက်ကို့မှာဘာတွေအခက်အခဲရှိလဲဆိုတာ comment မှာရေးသွားပေးပါဦးနော်ကျွန်တော်သိသလောက်ကိုပြန်လည်ဝင်မြပြီးအားလုံးနဲ့အတူတူနောက်ထပ်ဗီဒီယိုအသစ်တွေမှာပြန်တွေ့ကြမယ်နော်အိမ်မှာနေဒေါ်လာတွေအများကြီးရှာနိုင်ကြပါစေခင်ဗျာဒီဗီဒီယိုလေးကိုဆုံးထိကြည့်ပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်နောက်လာမယ့်ဗီဒီယိုအသစ်တွေအတွက်လည်းကျွန်တော်တို့ရဲ့ MMO channel ကို subscribe လုပ်ပြီးအားပေးခဲ့ဖို့မမေ့ပါနဲ့ဦးနော်